三十个红绳，他大概咯，最后一年没红绳，我们老板都生气了嘛。不要红绳，你们呢？你们干嘛？提前你们搞呢？你把那个人批的三十个最后一年，五十几万都不搞呢？啊，不说了，不要红绳。咱们第二楼的，现在是五楼嘛。咱们嘛，员工嘛，楼里去的时候，不说了，不要。啥意思啊？哇，不过嘛，你呢？啥一路也玩的，是吧？哈，好的，不错了。啊，对，就嘛，对的嘞。那我们杨公嘛，新的嘞，就那天个天，后面那个是二零两年了，就那过年毕业的。你看咯，后面啥意思啊？不嘛呗，表你罗了，我挂。他呢，你想我为了变？就那过年出他们啥病？伢都你们杨公变的。伢今我出都没变什么的，挂。มันจะมาเปลี่ยนซะมาอ๋ออุซอลงอ่ะกูเนี่ยจังกูสุดาจนเอาด้วยไอ้อยู่เนี่ยจําไม่มาเลยจนมาจังกูมาเลิกดีอ่ะเลยสิเชิงหาได้กิจอะไรสิเลยสุจนจังกูญาติญิ่มเปลี่ยนมาเพียงแล้วก็อุซอลงนี่ลาโลสิยจนตะลาดีๆเนาะเอ้ยดราม่าบ่ว่าดราม่าแล้วมิ้นดุงั้นอยู่อติสิไล่ไปไต่มีหน่อยมาแกเดี๋ยวช่วยอยู่ทวินซะเดี๋ยว就那干瘪多了，那员工就那碰表情了呗。好，哎，我风扇没留了，留吸烟，一毛壳盖留没往里马上吸的，给了。空气的你要来点名了。哈，好，这是的嘛？好，你有没有？嗯，就那风扇涨价钱呐，员工嘛吸的，就那等个人快笑，就那涨价钱。好吧的，干瘪了，风扇起来留了，留吸烟。啊，都是有羊不被扒了，多面都啥个？你得想想骂他了。骗？我骗不你那个了。哼。啊。对，哎，你看在哪？在旁边。啊，宝马多面都啥呢？在丰都里面。哦，就那掉了掉了，没骗。他们家来宝马没骗。啊，没骗过，没骗过。乌毛毛的呢，多面都啥？空调间没压歪，一毛不带路线。你看这铁铁蛋呢，起了这枪片看里面。哈，给过好了，多面了啊。ก็เปลี่ยนเลยพี่เดี๋ยวย้อนหลังไม่สุดอ่ะคณะโจติดิอินี่เมียตุ๊กษาโจเรียนพี่ซีซั่นท้าจ๋าไปไม่หุล่ะแกวะปรมยาฤอาจารย์น่ะเปี่ยวไปแล้วฮะปรมยาฤจองหุล่ะอู้หม่อมๆด้วยอ่ะก็บ่าว่ามาอาช้าซุงปรมยาฤไม่อยากให้มันนี่ไหนล่ะสึกวนซ้านี่ล่ะ เขาเนี่ยเบื่อเป็นอะไรสุดจนเราต้องเข้ามาเลยไม่มีบ้างกูยังไม่หนาวอ่ะเบี้ยเจ็บมาเบี้ยมาบ่ยันตุ๊กตายันตุ๊กตาจอดทั้งเหยียดแต่เนี่ยจอดทั้งเหยียดตุ๊กตาก่อนปั้นเท่าไหร่เนาะน่าอินดี
ဒီကောင်းကြီးကိုခန်းထဲမှာကြိုးကြည့်ထားခဲ့ပါလားမြတ်တူကဒီကောင်းကြီးရှိနေတော့စကားပြောလို့ရမှာမို့ရှင်မြတ်တော်ကဒီမှာပါတယ်ကိုကျော်တန်းဦးစာမြတ်တူစာမကြိုက်တဲ့လူမျိုးမကြိုးနိုင်သေးနဲ့ဟင်မော်လေမြတ်တူစာတတိကတော့ဖြစ်နေတာကိုဒါတွေပြောမလို့ကိုကျော်တန်းဒီကိစ္စအလုံးရှင်မဆက်เสียလောက်ခဲ့တာမလားမက်ဖန်ရေပလာတင်မော်ဆိုင်လေအဲ့ဒီကိုကိုနဲ့မြတ်တူစာသွားမယ်ဟုတ်လား ဟုတ်တယ်ဥမ္မာမောင်ကခုပဲညွှန်ကြားလိုက်တယ်အိုးမြတ်သူစာကရံမျိုးလုံးရှိနေတာပဲဘာမှစိုးရိမ်စရာမရှိတော်စမ်းပါဒီခွေးစုပ်အကြောင်းကိုပြောမနေစမ်းပါအောက်ထပ်မှာမြတ်သူစာအောင်မတွေ့လို့ဥမ္မာမောင်ကမေးနေတယ်အဲ့ဒီဥမ္မာမောင်ကနားမှာမနေချင်လို့အစောကြီးလစ်လာတာပေါ့အဲ့ဒီဥမ္မာမောင်ကမြတ်သူစာရဲ့ယောက်ျားလေးဟုတ်သားပဲနော်မြတ်သူစာမှာတလိမ့်ဆန်တဲ့တူတဲ့ယောက်ျားရှိရဲဆိုတ
က်ထက်ခဲ့တာပဲမဟုတ်ဘူးလားတော်ပြီကိုကြတော်ရှင်ဟာရှင်အတွက်မျက်သူစာကိုဥမောင်မောင်လွင်လက်ထက်ကိုအပ်ခဲ့တာရောင်းစားခဲ့တာအော်ရှင်နဲ့ပြောဆရာစကားလဲမရှိဘူးသွားတော့မိမအောင်မျက်သူစာရှင်မတော်လားသွားဘလို့လောက်ကြမလဲကျော်တန်းလိုက်လာမယ်ဆိုရင်ရှင်းလက်ထဲကိုဒီရမကြီးတွေဘလို့ထည့်လို့ရတော့မလဲကိုရဲမျက်နှာတွေစီစဉ်တော့ပြတ်ပါပြီဥမမော်လင်းကမျက်သူစာကိုမြင်လို့ကျော်တန်းကိုဖော်ထည့်တာနေမှာပေါ့ပိတ်ဟုတ်တာပေါ့သူယုံကြည်တာကျော်တန်းဦးပဲဒါဆိုရင်ကျော်တန်းဦးတယောက်လည်းဘာဖြစ်လို့အသုံးမချရလဲရှင်းရလေအကြောင်းမြင်ပြီစိတ်ကမ်းမှာဗရမားတွေမျက်သူစာလက်ထဲကိုရောက်ဖို့อ่ะအဓိကဆောင်ရွက်ရမှာအဲ့ဒီရံမျိုးလုံးလေဒီမှာခွေးလက်ပဲကြီးတောင်မှအစင်းစ်လှထားပြီးနေပြီဟိုဒါဆိုရင်ကြော်တန်းလိုက်မလားနိုင်အောင်တားဖို့อ่ะကိုမင်းမမှာတောင်းရင်ရှိရနော်ဟုတ်ကဲ့ကျွန်တော်တို့อ่ะရှေ့ဆက်ပြီးမလုပ်အောင်ပါကိုရဲမျက်နှာရဲ့စာထဲမှာကားပြက်တယ်ဆိုပြီးသူ့ညီရောက်လာလိမ့်မယ်တဲ့ရေဗလာတင်မောဆိုင်တဲ့အခါကျရင်မြက်သူစားဗဒမားတွေကိုရအောင်ယူပြီးလက်ထဲကိုထည့်ပေးလိုက်ရမယ်လို့မှားထားတယ်လေကိုရဲမြင့်တော်ကမျက်သူစာကိုတော့ယုံတယ်နော်ကိုရဲမြင့်တော်ကမျက်သူစာကိုတော်တော်လေးကိုချစ်ရှာပါတယ်ဟိုကိုလာလို့နှောက်ရက်ဖြစ်တယ်ဆိုရင်ကိုကိုခွင့်လွှတ်ပါမျက်သူစာကြောင်မရှိပါဘူးကိုကြီး။ तू อ่ะကိုမင်းမင်းနဲ့ခေါရီယာကိုကြီးကတော့မျက်သူစာရဲ့ခင်မောင်းဥမောင်မောင်ပဲနဲ့ဟုတ်တွေ့ရတာမှန်တော့တွေ့ရတာမှန်တော့ခေါရီယာကိုမင်းမင်းကသူကလမ်းမှာပြက်လို့တဲ့ဒီလိုတယ်လီဖုန်းဆက်အောင်ရောက်လာတာဧည့်သည်ပါဟုတ်ပါတယ်ဥမောင်လေးကျွန်တော်လမ်းမှာကားပြက်သွားလို့အဲရန်ကုန်ဖုန်းဆက်ရှင်တို့ဒီချင်းဖုန်းဆက်ဖို့ကတိတ်မလွယ်ဘူးထင်တယ်အကိုကြီးကလူတွေကားစီကိုလှုပ်ပြီးတော့ပြုတ်ပြင်ခိုင်းလိုက်တယ်လေကျေးဇူးတင်ပါတယ်ဦးမောင်။ဒါဆိုရင်ဦးမောင်နဲ့လူတွေနဲ့ကျွန်တော်နဲ့တောင်းမယ်လေ။ဟောကိုမင်းမင်းလိုက်သွားစရာမလိုပါဘူး။ကျွန်တော်လူတွေကားပြင်ပြင်ကားယူလာပါလိမ့်မယ်။ဒီလိုဆိုရင်လည်းဖြစ်ပါတယ်ဦးမောင်နဲ့။ကြော်တယ်ကျွန်တော်ကတော့ကျွန်တော်အားလုံးစီစဉ်ပေးပါမယ်။ကားပြင်ပြီးလို့ကားပြန်ရောက်လာရင်ကားတော့အင်းရခြံလောင်းအလုပ်ကမှမောင်နာတင်ပေးထား။ဟုတ်လေ။ဘာနဲ့ကိုမင်းမင်းအချိန်နဲ့နဲ့ရဟောရပါတယ်ခင်ဗျာအချိန်နဲ့နဲ့ရရင်ကျွန်တော်ရဲ့အခန့်ပေါ်ရှင်းမြင်ပါလို့ကျွန်တော်ဖိတ်ခေါ်တယ်အော်ကျွန်တော်လာခဲ့ပါမယ်ခွင့်ပြုဟုတ်ကဲ့ခင်ဗျာဟောဟိုကျွန်တော်အောက်ကနေဆင်းလာကျွန်တော်မပြန်ခင်တော့ကောင်းတဲ့သူစားလေးဒိဋ္ဌာလေးပြခဲ့ပါဟုတ်ကဲ့ရှင်ဟောကိုမင်းမင်းအစမ်းစားရင်ပြီးပြီရှိနေစေနော်好嘞。我来代表，记住了，要不嘞。
Ya, kata. Oh. Kamu yang lu be, lu dia yang lari. Kau biar lu fungsi cium. Hah? Oh, naya lari lu ada. Kau biar lu fungsi cium. Ili, di ni apa lu? Mau dekat ni telefon ni, cincin saya ada ni ramdi. Kau biar lu fungsi cium lu ni juga. Hanoi, oh, Hanoi dah lu pergi. Ah, tahu dek. Malu mana ni? Ni macam ni. โอ้ยอยู่วะเนาะจนเราเสียไปแล้วโอ้จนเราไม่ได้ตะคุรเราน้อยอำนาจได้เยอะเลยเนาะโอ้เจ้าเบรุงอะมาพุ่งตามมาตรงนี้โอ้โหเราถ้าเยอะหนาได้หรือจนเราก้าวไปเลยพุ่งเสร็จเลยสุดเลยเจ้าอะไรหรือกูยิบย้อนอะไรไปละอะไรหรือพี่เอาตรงนี้เอาวะกูว่าตรงนี้ดูซะก็อะไรหรือพี่เอาเรื่องหรือกูจะก้าวไปไม่ไหวไม่มาแล้วโอ้เป็นเนี่ยเอาอะไรไม่รู้มาแล้วมาไม่เอาไป ทุเรียนเจ้าหน้าที่ว่ากูอยู่ภาษาการเรียนเป็นว่าที่บ้ามาไม่เปียกว่ากูไหนไม่เอ้ยลูกว่าจุดสัมมาโจโจนี่ว่าฉันรู้เลยว่ากาเบลูยาวอะไรดีว่าที่เอ็กซ์แคมเวลเผยท่าลูกยาวอะไรดีมั่วสัวกูยิ่งดีว่าดีว่าเลยว่าเอ็กซ์แคมเวลกูเผยท่าเรื่องลูกใหม่เผยสับยามังอะไรก็พูดไม่ได้กว่ายาวเรื่องลูกเรียนเลยสิงคโปร์เนี่ยเจ้ากูไม่รู้จีบเอ้ย ดาวิเมฆกับเยลูฟงเสฉินเนลูสุลุชินงาชุนเจนีเนี่ยกับผู้มีรักนู่นนู่นแล้วเนี่ยลูกก็ยังมีน้องเอ็นนี่ที่เกิดลูกเลยเดลูเวพี่ยามีถ้าส่วนยังทุ่มยัดดูจากข้างมาตุ่มชิมน้ำมันดีถ้าจีก็ไม่ เสียเนี่ยโตไหมพ่อพ่อเบี้ยมึงโตกาเปียบาร์เรสุบีฟงเสพูลาเรดูดีอะไรปีอัดทั่วกว่าเราไม่มีเซมเนลเอาชีวีเอ้ยอาชีพมันจริงเปล่าขึ้นมาเสียอยู่เพื่อเดินนี่เนี่ยเจ้าจ้าเลยสังเกตเปล่าบ้าเจ้าจ้าอะไรเปล่าโอ้ที่ใช้หูดำมาเจ้าตั้งหูสูงเลยลูกตาแดงเลยเลยนี่เอ้ยอาชีพมันพิสูจน์ดูนี่โอ้เสียหูเจ้าตั้งหูเฮ้ยล่ะไปเกี่ยวอะไรล่ะขึ้นมาอ๋อขึ้นมาจนเราเกี่ยวแล้วบ่ Tak ada yang tiada di dalam. Oh, kalau kena ambil toilet.
ကျွန်တော်ပြန်တော့မယ်ဟုတ်ပါเดี๋ยวบ่รู้ผิดนี่แหละงารู้ตอกยินซอกซอกยินตอกเนมูหลองกูได้เลยแหละมะพี่พี่บ่กูเปียวเหอกูก็บ่เปลี่ยนผิดติโลนี่บ่อาดีกองบ่เปลี่ยนแม่นเหยอตูยะดีกองไอ้ซีบัวยะบะโกมาสิเป็นแม่ตูอ่ะหมูกี้สายเสียบ่เอาเปียวนี่ล่ะเดี๋ยวชาเลยงาเยหมูเยมแมกซีนมาแล้วลาไรตูไม่เย็บได้นี่ล่ะไม่ใช่เฮ้ยเนาะมึงอ่ะเย็บได้ก้องนี่อะช้องอ่ะติเลยช้านี่ดีอ่ะตูจะคันเลยช่วยได้มั้ยล่ะปี้ออกไล่ตาบ่ตูอ่ะแซ่ๆเปลี่ยนล่ะมั้ยลูกเกรีไปตัวละซุซุอ่ะแม่ๆเอวกูไม่เอาโพนะเสร็จดีแหละมั้ยล่ะตู้ตะเบี้ยเปลี่ยนไม่หยอดเตวูเด้ตู้เราสั่งเองไอ้ชินล่ะลูกไอ้ดอเมะลูกပြောเฮ้ยกูเนี่ยอ่ะเฉยไม่ใช่หรอกเก Let's get ชะเลยอ่ะนี่แหละนี่แหละแม่ๆกูเนี่ยแมกซีนเนี่ยวนยาวมามั้ยล่ะเอ้ยบ่ดีแต่ว่าชะพี่หิงดอกโอเคโอเคก็มูเลยเออเก๊ะชิสอ๋อลาดิโกญาลานูลานูเนี่ยตองเองส่งไล่ตาอะกูมันแน่ขันเนี่ยแม่ไปชอบตัวเนี่ยอะเป็ดไม่ซ้อเนี่ยโหอะญาดิเนี่ยเลเวลไม่เป็ดหรอกฮะมิเลเวลเปลี่ยนง่าเมกะซินไดด้วยเนี่ยบ้งก้องๆยะหรอกกว่าแม่ยะเหรอกว่าเปียวรอง่ามาญาเต็มเนี่ยสิกินอ่ะดุขะนี่ยาเนี่ยหมูเย็นแมกะซีนเอดิเตอร์ဆိုတော့မင်းပြောတဲ့စကားတွေစိတ်ဝင်စားလားကဲညာဖြစ်ခဲ့တဲ့အတွေ့အကြုံတွေပြောစမ်းပါဦးအတွေ့လာနေဖြစ်ပြောတာဒီလိုမင်းပြောပုံရဆိုရင်ကြော်တန်းဥကိုဓာတ်နဲ့ထိုးတာဘယ်သူဖြစ်နိုင်မလဲကြော်တန်းဥကိုမြတ်တူဇာနဲ့လိုက်မသွားနိုင်အောင်ဓာတ်နဲ့ထိုးတာပဲဟာလဲအဲ့ဒါကိုပဲသိချင်တာမင်းတကားဆောင်လှသိန်းကကားပြစ်လို့တယ်လီဖုန်းဆက်ချင်တယ်ဆိုပြီးနောက်တယောက်ရောက်လာတယ်ဆိုအဲ့လူကအဲ့ဒီလူကငါမသိသေးတဲ့လူပဲမြင်အောင်အေးဒီကိစ္စမတော်တဆလူမှားပြီးတွေ့ကျင်ရတယ်ဆိုပေမဲ့အသက်အန္တရာယ်များလာဒီကိစ္စနဲ့စက်မပါပါနဲ့တော့ကွာမပါနဲ့ဆိုပေမဲ့ငါဒီကိစ္စတည်းမှာအလိုလိုပါသွားပြီနောက်တစ်ခုကမြတ်သူစာပြောပြခြင်းအရာ
ဒီပြည်မြားရဲ့တိတ်တန့်မိုးကြီးတို့မြန်မာနိုင်ငံတော်ပြည်မြားတွေဖြစ်ဖို့ဘာမှဆန္ဒရှိတယ်မင်းရဲ့အတ္တအင်မတန်မွန်မြတ်ပါတယ်ကွာနောက်မဆုတ်ပဲရှေ့ဆက်တိုးမယ်ဆိုရင်တော့ဒီကိစ္စတွေကိုသူရဲအိုကိုထွန်းအောင်ကျော်အတိပေးထားမှာဖြစ်မယ်မသိပါဘူးဒါမှရတ္တဖွဲ့ကမင်းကိုကူညီပေးမှာအေးမသွားတွေ့လိုက်မယ်ဟယ်လိုအေးရှေ့တယ်မင်းပေါ့ဟယ်လိုမင်းကဟာအေးငါလာခဲ့မယ်ဗာလေးမြအရေးကြီးပြန်ပို့ကွာငါအိမ်ကိုလေးလေးမြဖုံးဆက်တယ်နောက်တနားရီလောက်ကြာရင်တည်းသူငါ့အိမ်လာခဲ့မယ်တဲ့စောင့်နေပါလေမလည်းလေးလေးမျိုးတွေ့ကြတယ်နဲ့တော့အန္တရာယ်ကြီးကမှရှောင်ရင်ပြင်းရင်နဲ့အချင်းနဲ့တွေ့နေပြန်ပြီထင်တယ်လေးလေးမျိုးအတန်ကြာတာနဲ့ဖင်းအောင်တကြွကြွဖြစ်နေပြီညာကဲရောမပြေဘူးတော့လည်းကြက်ကြက်ဘယ်လိုအဲ့ဒီလိုအရက်ဝိုင်းမျိုးမှာအလုံးလုံးပြရလဲဆိုတာမကျေနပ်စိတ်နဲ့မင်းမိတာပါဘာတက်နိုင်မှာလဲကိုမမေလေးလေးဘဝသူများခိုင်းတာလုံးမှထမင်းတလူစားမှာလေးလေးအနေနဲ့အဲ့ဒီလိုအလုံးမျိုးကိုလုံနေတာငွေကြေးအခက်ခဲကြောင့်တော့မဖြစ်နိုင်ပါဘူးနော်လေးကရုပ်ရှိတာပဲချိုးရှင်နဲ့ဝင်ရင်တော့မင်းသမီးတလက်ကောင်းကောင်းဖြစ်တယ်ကိုမမေမြောက်တာနဲ့လေလေခေါင်းမူးနဲ့တဆောင်နေပါအောင်မင်းကျော်တန်းဓာတ်ထုတ်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးတော့လေလေနဲ့ဦးမောင်တို့ရဲ့အလုသမာဘဝကထွက်လိုက်တယ်နော်ကျော်တန်းဓာတ်ထုတ်ခံရတာနဲ့အလုသမာဘဝကလေလေကဘာဖြစ်လို့နှုတ်ထွက်ရလဲကျော်တန်းကတိတ်ခုလို့ပျောက်သွားရင်ဘာရေးလဲတည်သွားရင်အမှုကဖုံးလာလို့ရတာမဟုတ်ဘူးရေးရဆစ်ဆီးတဲ့ခါကျမှလေလေပဲသူပဲမှာဆိုတော့ပေါ်သွားမှာပေါ့ဒါဆိုရင်လေလေရဲ့ဘဝအမှန်ကျွန်တော်ပြောပါမှာလေ။ဟိုဖြစ်နိုင်ပြီဆိုရင်ပေါ့။ဟိုရပါလေ။အခင်းရမအောင်။ဖြစ်ကောင်းပြလွန်သွားတဲ့အထိဒီပြများတွေရှိတယ်ဆိုတဲ့အကြောင်းဖဖေကလည်းပြောပြမသွားဘူးသမီးရဲ့အခုတောင်သူ့ဘီလိုတဲ့ရှင်ရဲ့မှာဒီပြများတွေထွက်လာတာတကယ်တော့သမီးမိမိဟာဒီပြများတွေကခိုက်တယ်ဆိုတဲ့အစွဲလမ်းရှိပြီးဖဖေကတော့ပြောပြမသွားတာဖြစ်နေသမီးရဲ့အဲ့ဒီပြများတွေခိုက်တယ်ဟုတ်လားဖဖေဟုတ်တယ်သမီးဒီပစ္စည်းတွေဟာသမီးမိမိရဲ့ဖေပြီးသမီးရဲ့အဖူရဲ့ပစ္စည်းတွေပဲသမီးဖူတောင်တန်တန်မာမာကြီးနဲ့ဒီပစ္စည်းတွေကြောင့်ဝင်လွန်သွားရတယ်တဲ့အဲ့ဒါကြောင့်ခေါပွားနဲ့မိမိကဗရညားတွေခိုက်တယ်လို့အယူသိတာနေမယ်လို့မေဟိုတကယ်ရောခိုက်လို့လားဖူပြီးတော့ခိုက်နေမထင်ပါဘူးကိုယ်သမီးရဲ့ဖူလည်းသူ့ယောဂနဲ့သူဆုံးသွားတာဖြစ်မှာပါခိုက်တယ်ဆိုတဲ့အစွဲနဲ့
ไม่ใช่เนาะไม่ต้องจะเราตันเล่นไม่รู้ก็ไปเทนเนี่ยดีเทียบอันนี้อาดีลีบุรอแต่มีเลสส์กุ้งเว็บผู้ไปบีมจานเนี่ยพี่ที่บุรอยอมมือเว็บผู้ไปเสด็จเชียร์อะไรอุ้มเขาเก็บมาไปพี่ที่ที่ยอมบีเนาะแต่มีเนี่ยพี่แต่เราแทงซาลุยยาอยู่แต่มีไม่ส่งตัวลุปีนี้มาดูดีอันนี้เนี่ยยาทาราบุรอไปเสียไม่ก้าวมาแต่มี เสียไม่ก้าวมีบ้านเนี่ยพี่ที่ที่ยอมบีเนาะแต่มีเนี่ยตัวอาม่ากันจะยาตัวบีบ่แต่มีฟิรุดาพะยอมไปจูดาจานะนี่ยอมไปพี่โอ้แต่มีไม่สวยยังไม่หนาวสวาสิเย่ตัวกูยังงอนี่ไม่กูยาวเลยตัวพี่โอ้เจ้าเจ้ายันน่าเลยนี่อือตัวเปียจีก้าวมันเลยแต่มีเสียชาเรื่องสุลุชินเลยขอให้ลีดมี ที่พี่ซีอยู่จนเราจะหาได้ซีพี่มวยหนึ่งเงี้ยปีกว่าตอนเช้าจนเราจะที่อุโมงค์เลยค่ะที่พี่มาเจอหน้าพี่ซีอีกชั่วโมงว่าจนเราจะไหนได้เช้าหนีได้ตอนเช้าที่พี่ซีอยู่มองยังไม่เห็นเราไม่จีบแต่ไม่เพียรเลยค่ะยี่ตัวก็มีว่าเช้าเนี่ยนิวซาวด์แองเกิลแองเกิลสีมาที่พี่ซีมีชีวิตลงชีวิตมองยังไม่เห็นเราเปล่าปี อันเกี่ยวกับเรื่องอะไรที่เนี่ยเต็มกว่านี่อันเกี่ยวกับเรื่องมันทารุณเราอยากจบอันเกี่ยวกับเต็มตรงแต่เราอยากได้ไม่รู้มันยากนะไม่ใช่งานที่ยากลุ้นเนาะช่วยแม่กว่าโอเคที่พี่ซีอยู่ไม่รู้มันได้ไม่รู้มันเนาะใช่ฉันว่าตอนที่เนี่ยแต่ไม่พี่พี่อยากเก็บไว้ฉันจะพี่อยากเก็บใช่ไหมมีแบบนี้ทำอะไรแบบนี้คุยกันมาเรื่อยๆ ไม่รู้แต่ถ้าเดี๋ยวนี้เดียวไปก่อนโอเคไหมกูเย็นตัวทีนี้เสร็จกูจะเอาไปซื้อเครื่องมือทำยาที่เราเลือกเยอะหรอวันนี้เนี่ยเฮ้ยนี่กูช่วยนี่พี่ซื้อไปเลยนี่เนี่ยกูเยี่ยมอยู่หรือตัวยังมาเลยกูเย็นตัวทีอุ้มมาเลยยา ที่มีเรื่องด้วยเพราะว่าชีวิตแบบนี้ไปไม่เหนื่อยเลยอ่ะเจอคนเซ็งทำพี่โอ้เดี๋ยวที่ดีกูยังมาถึงแล้วเนี่ยกูไม่เซ็งคนนี้เลยอ๋อพี่เดี๋ยวพามาบุกบ้านเลยตั้งพี่เซ็งกับมาพี่ไม่ถึงเนี่ยอยู่เลยพี่เจ้าที่ยาวจ้าพี่ตั้งพี่เนี่ยเป็นเนี่ยแต่แต่แทงซ้ายอยู่ที่มาเป็นสัจจีมาแล้วพี่กูยังไม่หนาวเลยยังว่าจะเข้าเปลี่ยนอะไรไม่เจ้าตัวอะไร มองเห็นมีหนาวหรือว่าเช่าไม่ใช่หนาวแต่พี่ตัวรู้ไม่ยุ่งมาเนี่ยพี่เป็นเช่นเขาคู่เธอบอกช่วงพี่เอ๊ะแต่มีเพื่อนมาไม่ได้ยินรู้สึกเลยพี่เป็นยามมาอุ้มยาอะไรแต่งตัวจ้าเฮ้ยอะไร ทุกที่สิเชื่อว่าอะไรนี่ที่มาเสียไม่ยาวคุณมาไม่ยาวน้องเมย์สูงทัดตัวฮะทุกข้อว้ากูเลยเสกุบทบิ้วเลยดูเอ้ยล่ะผู้ชาย
Dili bibi ni tu ya, aku lisa bila tu. Asyik bila tu jangan jalan. Siapa ni aku ini? Lih macam apa? Tapi aku sih bila.
cool ni. ကျွန်တော်အခုပဲအင်ပြန်ရောက်လာနိုင်ွေးပဲရှိနေတယ်ပထမရည်ယူဖို့ကိစ္စလုံများနေပြီထင်တယ်ဟုတ်ကျွန်တော်လည်းအေးရတယ်မလဲနေပြီဟုတ်လားဟုတ်အချင်းတို့ဆိုလားမလေးတိမ်မဲလို့မဟုတ်ပါဘူးစမ်းချောင်းအင်ကြီးမှာကြိတ်ကြီးကုနေတယ်လေအဲ့ဒီလိုလက်စွမ်းပြလိုက်တဲ့အတွက်ကိုမင်းမင်းကိုချီးကျူးပါတယ်ရှင်ဟုတ်ကျွန်တော်အခုရေးရအောင်အသုံးချလိုက်ရတာပါမြတ်စွာဘုရား ကျွန်တော်တို့နှစ်ယောက်တွဲနေတာဟုတ်ဥမမောင်နဲ့တည်သွားတယ်အကျန်နေပြတ်ကုန်ပါပဲမြတ်သူစွာတိတ်နာထားတဲ့အိမ်ရှိတယ်အဲ့ဒီအိမ်မှာစားကြဆွေးနွေးကြတာပေါ့ဒေချင်းမမြတ်သူစွာစိတ်ကန်းစင်းပါလေရှင်းလာပြီကျွန်တော်ခွန်နိုင်လောက်လာခဲ့ပြီပြေလာခဲ့ရမယ်ချွေတောင်ကြလန်းအိမ်နံပါတ်30ကိုလာခဲ့ပါ ဟုတ်ကဲ့ကျွန်တော်လာခဲ့ပါမယ်ဟိုတန်းနဲ့ကြော်တန်းတပည့်ဓာတ်ရှင်မောင်ကြော်တန်းလို့လူမှာဘော်ဒီကတ်ရှိတယ်လေလားမရှိနဲ့မမြတ်သာဒီဓာတ်ရှင်မောင်ဆိုတဲ့လူကိုယ်တိုင်ကျွန်တော်ပြောတာဟုတ်မယ်မထင်ပါဘူးကိုမင်းမင်းရာတက်ခံပွဲမှာအောက်ခြေလွတ်သွားတယ်ဧည့်သည်တယောက်ပဲဖြစ်မှာပါဒါပဲနော် ကျွန်တော်ခေါ်နိုင်လာခဲ့မယ်โอเคမေဆာဘီလေးပေးပါဟုတ်ပါဟိုဒါနဲ့မမျက်သူစားကနပြောရယ်ဗရမ्याရီတွေအကြောင်းဆက်ဆံပါတယ်အဲ့ဒီဗရမ्याရီကိုဦးမမောင်တွေက30နဲ့ဝယ်ဖို့သဘောတူပြီကိုရဲမျက်နှာကိုဝင်50စင်ပေးလိုက်ဗရမ्याရီသူ့လက်ထဲရောက်မှနောက်ထပ်50စင်ပေးမယ်ဆိုပြီးသဘောတူထားကြတယ် ကိုရဲမျက်နှာနဲ့တက်ဒီကလေးကပျောက်သွားတာပဲကိုမင်းမင်းသာဆိုရင်ဒီရဲမျက်နှာကိုပျောက်သွားရဲဆိုတဲ့အကြောင်းဦးမောင်နဲ့ကမမျက်သူသားစီကိုအတင်းပို့ပြီးတော့ဟုတ်တယ်မျက်သူသားစီကိုတေးချညွှန်ကြားထားတာတွေရှိတယ်ဘလို့ညွှန်ကြားထားတာလဲမမျက်သူသားအဲ့ဒီညွှန်ကြားချက်အစီအစဉ်ကကိုမင်းမင်းကားပြက်လို့ဖုံးဆက်တယ်ဆိုတဲ့စကားဝန်နဲ့ရောက်လာတာမလားကိုရဲမျက်နှာရဲ့သဘောကဗရမ्याရီမျက်သူသားလက်
ဒါပေမဲ့ဥမောင်မောင်လွင်လွင်လူမျိုးကစိတ်မချရဘူးဒါကြောင့်ကိုရဲမင်းအောင်တမောဝါဆင်းလာတာနဲ့ကိုမင်းမင်းစီကပထမရားတွေကိုယူပြီးငွေ 고예미나루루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 
ာလဲနော်ဒီသမောင်ဒီပရမားတွေကိုသင်မို့ဘာလို့ခိုးထုတ်มาလဲဒီလိုကိုမမီးရဲ့ကိုရဲမင်းအောင်မှာရဲမောင်းဆိုတဲ့ခွေးတစ်ကောင်ရှိတယ်အဲ့ဒီခွေးမှာမြတ်သူစာရဲ့ခွေးလက်ပတ်မျိုးပတ်ပေးထားတယ်အဲ့ဒီလက်ပတ်ထဲမှာပရမားတွေကိုစနစ်တကျထည့်ထားတယ်အဲ့ဒီလိုလားမြတ်သူစာရဲ့ခွေးရံမျိုးလုံးနဲ့
ကိုရဲမင်းအောင်ရဲ့ခွေရဲမောင်ကတစ်စက်မှမတည့်ကြဘူးကပတ်ရံမင်းစိတ်ကမ်းမဝရံမျိုးလုံးကြီးဟောင်းနာဟိန်းနာနဲ့ရဲမောင်ကကိုမောင်ကိုကူးတက်လာမှာပဲဒီစမ်းမောင်ဒီကောင်ရဟောင်းလို့လားဟောင်းမှာပေါ့မြတ်သူစာတင်ပေးထားတဲ့ဟာပဲရံမျိုးလုံးရဲ့အတန်ကြားလိုက်တာနဲ့ရဲမောင်တခါတည်းကူးလာလိမ့်မယ်အဲ့ဒီအခါကျတော့မှပထမရားပြီးပါတဲ့ရဲမောင်ရဲ့လက်ဘက်ကိုဖြုတ်ယူပြီးမြတ်သူစာ
ဒီကူပြီးကိုမောင်ရနိုင်ပါဘူးဒီကောင်းကြီးတွေတိတ်ဆွဲကောင်းတာမရောက်ရအောင်ကူလာပါပဲလေဘက်ကိုဖြုတ်ပြရတယ်ရဲမောင်ဟာရဲဘလက်တမောဘောပြန်ကူးသွားမှာပဲကိုဘောကနေရောရဲဘလက်တမောဘောပြန်လာနိုင်ပါဘူးစိတ်ချရှမ်းမျိုးလုံးကမြတ်သူသားရဲ့စကားကိုနားထောင်တယ်လို့ရဲမောင်ကလည်းရှမ်းမြင့်တော်ရဲ့စကားကိုနားထောင်နေ ချက်လို့သွားပြီလားမင်းဘုရားကဘယ်လိုလဲစိတ်ကမ်းပါမြတ်သူစာတုခွေးနဲ့ပြင်များတွေရောက်စံမှသွားလို့ဒါကိုလီလီမြင့်ကယောက်ျားလေးအောင်ဆောင်ပြီးဖြတ်အလူပါမင်းမင်းရောက်လာတယ်အဲလီလီမြင့်ကိုလက်သေးနဲ့ဆွဲထိုးပြီးမြင့်အောင်ကူညီနဲ့ပြင်များတွေယူသွားတယ်ဗျာဒါဆိုရင်မင်းမင်းကဘလို့ထိတ်ွက်သွားတာပေါ့ဘာပဲဖြစ်ဖြစ်ကျွန်တော်တို့အနေနဲ့တော့မင်းမင်းကိုတွေ့အောင်ရှာပြီးတော့ပြင်များတွေဝယ်
ဒီလက်ပတ်ထဲမှာဗရမားရီရှိရမယ်ကြီးလာရှင်လန်းကတော့စိတ်ဝင်စားဖို့ကောင်းလားဒါဆိုရင်ဒီကောင်လေးကိုမင်းမင်းစီကိုတနည်းနည်းနဲ့ရောက်လာမှာပြေးကြတယ်။အဲ့ဒါတော့ပြောတော့မဆရာ။ဘာကြောင့်ကျွန်တော်ဒီခွေးလက်ပန်းနဲ့တူတဲ့လက်မှတ်တစ်ခုကျွန်တော်လောက်ခိုင်းထားတယ်။ဒီကအပြန်ကျွန်တော်ဝင်ယူသွားမယ်။ခွေးလက်ပန်းအသေးကြီးမင်းကြီးလိုက်ကြတာ။ဒီခွေးလက်ပန်းနဲ့ညပြီးဒီကောင်လေးအလုံးကိုမိအောင်ခန့်။ကိုမင်းမင်းတို့လည်းအတိမရိယာနဲ့ညကြ။ဟုတ်ကဲ့ပါဆရာ။စောင့်ကြည့်နေပါတယ်။ဒါပေမဲ့တခုတော့ပါရတယ်။ကိုယ်သဘောတည်းကိုဘာမှရှောင်လို့ရမလား။ဒါပဲလို့ကျွန်တော်တို့ကိုအကြောင်းကြား။ဟုတ်ကဲ့ဆရာ။ဟိုအကြောင်းတူးရှိလို့ရှိရင်တော့ကျွန်တော်တို့တယ်လီဖုန်းနဲ့အမြဲတမ်းဆက်သွယ်ပါမယ်။ဘုမကဘောရေးတဲ့အခုလိုကိုကြီးရဲ့ကိုမင်းမင်းရဲ့ကိုမင်းအောင်လို့ထူပဲကျေးဇူးတင်ပါတယ်။ဟုတ်ပါတယ်ဆရာ။ကျွန်တော်တို့ကလည်းကျေးဇူးတင်ပါတယ်။ဟိုကျွန်တော်တို့ပြောင်းလဲပြုပါအောင်နော်။ကောင်းပါပြီ။ဒူယိုဘိုင်လိုဘီလိုရက်သိနေရဟာမင်းလည်းသူတို့စိတ်ဝင်စားနေတဲ့ပစ္စည်းကငါယူရိုတည်တည်သိနေတာမနေ့ကတည်းကသွားတယ်မဟုတ်တာကွာဘယ်လိုများနေရပြီးပြီလဲဥစ္စာဘယ်လိုသွားမလဲလက်သူစားမှာအင်မတန်ကြောက်စရာကောင်းတဲ့အန္တရာယ်ရှိနေမှာမင်းမသိလားမင်းဘယ်လိုအန္တရာယ်လဲရေဘလတင်းမောဘောကဗဒင်များတွေကိုမျက်သူစားယူသွားတယ်ဆိုတော့ဦးမမောင်မင်းကလည်းယုံတယ်ရင်းမြင့်တော်ကလည်းယုံတယ်မင်းနဲ့ငါချိတ်လို့ပြီဒီပြင်များတွေကိုယူသွားတာဘူးမှမသိဘူးဟန်သူသားနဲ့ထဲမှာဒီပြင်များတွေမရှိသမျှကာလပတ်တော့အကြီးကျယ်အနေရပဲအဲ့ဒီတော့မင်းဘယ်လိုဆက်လုပ်မယ်လို့စိတ်ကူးလဲမင်းမေဟုတ်ပါဘူးယုံကြည်ကိုးစားခဲ့တဲ့မြတ်သူသားတို့ဟာတနည်းနည်းနဲ့သင်ပြရမယ်အခုမှမြတ်သူသားတွေတော့မယ်ငါရောမင်းနဲ့လိုက်ဖို့လူသေးလားမင်းမေဟာမင်းကလည်းလိုက်ခင်ပူကောင်းတော့ပူရောက်လို့ရှိရင်မင်းကားကိုအောင်ဆောင်10မိနစ်ကြာလို့မှအာမင်းစီကိုပြန်မြောက်လို့ရှိရင်ဒီတိုက်ခဲ့ဒီကောင်ကုသ
ไม่เอาลูกตาตะมาโหไล่ชาเนี่ยเสียมดูลูกตาตะมาไม่เอาไล่หรอกเนี่ยตุ๊ซาออกมาตัดขึ้นปริญญานี่ปริมาเลยโหไม่มาเลยเอ๊ะงั้นตุ๊ซาเอาไปไล่โหไม่ใช่มาปริญญานี่ใช่มั้ยเต็มไม่เอาไล่หรอกเนี่ยไล่ล่ะซ้ํามาดูป่ะเดี๋ยวเล่นหนองไม่ผิดบดุเยอะผิดงานแน่ด้วยเอ๊ะถ้าสุดท้ายตัวจ๊ะสุดป่ะดิมาจ๊ะๆนี่ลูกไม่ผิดหรอกกูไม่เป็นรู้สิเต็มกูรอรอเต็มอ่ะไอ้เปลี่ยนมีคุยเลยไปเปลี่ยนพี่
ကျောင်းကြမလို့ပါနော်တိနေတယ်ဟုတ်လားဟာချီကျူတယ်ဗျာရဲတပ်ဖွဲ့ကကျွန်တော်တို့နောက်ကနေထားချက်မကွာစောင့်ကြည့်ပေးလို့ကျေးဇူးတင်တယ်ဗျာဒီတိုင်းဆိုရင်တရက်ခန့်နေကိုညာရင်းနေအောင်ဖမ်းမိနိုင်တယ်ဟုတ်ကဲ့မင်းမင်းကတိတ်စိတ်စောနေတယ်အခုလေးလေးမြင့်စီကိုတစ်ဆက်တည်းသွားဟုတ်ကဲ့ဟုတ်ကဲ့ကိစ္စအကြောင်းသူရင်ကျွန်တော်ဖုန်းဆက်အကြောင်းကြပါမယ် ကောင်းလာရှိတဲ့တန်ရောက်ကိုတွေ့တော့ဟုတ်ပါရဲ့ဟိုလေညနေတော့ရေချိုးခန်းထဲမှာရေချိုးရင်းနဲ့ချော်လဲလို့စောင့်မိသွားတာဟုတ်ပြင်မပြရလေလေးလေးခုတော့ဆိုရင်ရင်းမြင့်တော်စရာပဒေများတွေဥမ္မုံမော်လွင်စီရောက်ဖို့ဒီနေ့ရဲ့ပဒေများတွေအတွက်အခုဘာကူညီပေးရမလဲ ဘုမောင်ဝင်စီရောက်သွားတဲ့ဗဒင်များတွေကိုတရားဥပဒေနဲ့ဒီနေ့ပိုင်ဆိုင်ခွင့်ရအောင်ကျွန်တော်ကြိုးစားပေးမှာလို့ကဲအဲ့ဒါတွေမေ့ထားလိုက်ပါအခုကိုမင်းကိုကြည့်ရတာတိတ်ပြီးတော့ပြန်မှန်းနေတယ်လို့ပဲဟုတ်တယ်ကျွန်တော်တိတ်ပြန်မှန်းတယ်အကျန်းနဲ့အစ်ချင်ကျွန်တော်ပြန်တော့မယ်ပါ
ဒီမှာပဲခဏတပြုတ်တော့အိတ်လိုက်ပါလားကိုမမေရဲ့ဟုတ်မတင်တော့ပါဘူးလေလေကျွန်တော်ဒီမှာအိတ်လိုက်လို့ရှင်လေလေရဲ့ကုန်သိက္ခာတွေထိခိုက်မှာဆိုရအောင်အာကိုမမေရဲ့ကျွန်တော်အချိန်မတော်ရင်ကြာမှာရောက်လာတာလေလေရဲ့အန်ရဲ့အတွက်တတိပြောင်းလာတာပါရင်းမြင့်တော့ရောက်လာအန်ရပြေးနေဘာအန်ရပြေးမှာလဲအပြောနိုင်ဦးလေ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 ရဲ့အဖေကိုတော့တတ်ပြီးပြည်များတွေယူသွားသေးတယ်မဟုတ်လားလေလေကိုလည်းကျူပင်ခုတ်ကျူလို့ပါမကြံအောင်အပြတ်ရှင်းရင်ရှင်းပါဒါဆိုရင်လေလေလေအန်ရကိုကောင်းမပေးတဲ့နေရဒီမှာပဲတရေတမိုးအိတ်ပြီးဖြောင်းပေးပါလားဟုတ်မဖြစ်နိုင်ပါဘူးလေလေကျွန်တော်ကအိတ်ပြီဆိုလို့ရှိရင်ဂလုံးချီအောင်လုံးမအောင်ပေါ့ဟုတ်ကျွန်တော်ပြန်တော့မယ်နော်ကျန်းကျန်းရင်းလေးဥမာဘုရားတင်ပါရဲ့ဟုတ်လားအကျော်ကြီးဒီဆိုင်ဆောင်ဆက်ဖွင့်ပေးရစမ ဒီရချင်းပေါ့ဟုတ်
မင်းမင်းလည်းနှစ်ယောက်ထဲဆွေးနွေးစရာရှိတယ်။ကဲ။ခင်ဗျားလည်းကျွန်တော်လည်းဗမာကြီးကြောင့်ဆွေးနွေးကြအောင်နော်။ခင်ဗျားကကျွန်တော်ငွေငါးသောင်းပေး။ဗမာကြီးချုပ်ပေးသာဆိုရဲတသိပေးတို့ပါနားခဏလေးအချောင်ရဟုတ်ဒီမှာကိုရဲနေတာဒီပရညာတွေခင်ဗျားဥမမောင်လေးကိုသွားပို့ဒီချက်မကပို့ရမှာဒီဥမမောင်လေးကတကောက်ဒီချက်ကတော့အချောင်ရမယ်ဆိုရင်လူဒီပါဇက်ထဲနှိုက်ချောင်းသမားကြီးသိလားしようもか。なじゃい、なじゃ。はよ、な。
ตีวันที่สามนะปัจจัยนี้ไม่เป็นไรหรอกเราไม่เก่งไม่ตีไม่มาสู้เองเนี่ยไม่ยอมสู้เองเลยเสียจ้ะมาตอน ไปเมียรีเมียไม่ใช่เซนนี่หนองอ่ะตีก็อ๋อไม่รู้กูสว่าได้ด้วยมั้ยอาจารย์ไม่ได้มาตาเกลาเลยเลยเกบาโหกูไม่มีปอมมาเลยอ่ะจะแซ่มาไม่กล้าหมดไม่ปิดแกบาอ่ะเราก็ยอมมากูไม่มีโหถ้าพี่ดิฉันไม่ตันเดียวตกเปลี่ยนเลยจังหวะอยู่ซ่ามาบ่เนาะ Chitta chitta.
ชูเรื่องซะนี่กูผีปีนะသူစားတွေမရှင်းမရှင်းကိစ္စတွေကြားရတယ်အဲ့ဒါကိုကြော်တန်းကဥမောင်းတော့မကြာခဏတိုင်နေအဲ့ဒါကြောင့်လေးလေးရဲမျက်နှာယုံကြည်ရှိတော့ရဲမျက်နှာလေးရင်းနဲ့လက်မှတ်ကိုတူအောင်ရေးပြီးတော့အစီအစဉ်ပြောင်းပြစ်လိုက်တယ်ဘလို့ပြောင်းပြစ်တာလဲလေးလေးရှိပလာတင်မောမဆိုင်ခင်တညကြိုတင်ပြီးသူညီရောက်လာလိမ့်မယ်သူညီကမြတ်သူစားကိုဆက်သွယ်တဲ့အခါမှာလမ်းမှာကားပိန်ပေါက်လို့တယ်လီဖုန်းဆက်ပြစေဆိုတဲ့စကားဝင်နဲ့ဆက်သွယ်လိုက်မယ်လို့ပြင်ညာရေးလိုက်တယ်။ရှဲမျက်နှာရဲ့ညီဖြစ်လူတယောက်ကိုငှားပြီးခွေးလည်းပဲပြန်ယူဖို့စီစဉ်တာပါ။ရှဲမျက်နှာရဲ့ညီရဲ့ဖြစ်လေးလေးကဘသူ့အတော့ငယ်။ဒါကျင်မောင်ပါ။ဒါကျင်မောင်ကလေးလေးခိုင်းတဲ့တိုင်မလုပ်ခဲ့ဘူးလား။ဟုတ်ပါတယ်။ဒီကြားတဲ့ကြော်တန်းကစိတ်ကန်းလိုက်နေကြတာနဲ့လီလီယာသူ့ဓာတ်နဲ့ပေါက်တားလိုက်တယ်လီလီယာဓာတ်ဖြစ်တဲ့နေရာမှာတော်တော်ကျွမ်းတာပေါ့နော်ကြော်တန်းကိုတေးစီရှင်နဲ့ဆန္ဒနဲ့ပေါက်ခဲ့တာမဟုတ်ပါဘူးစိတ်ကမ်းလိုက်နေတော့အောင်နာတရားဖြစ်အောင်လောက်ပဲလက်စနဲ့ပေါက်ခဲ့တာပါဇံမျိုးလုံးကြတော့တစ်ချက်ထဲနဲ့ကြွားပါတယ်ဒါတော့သူ့အသက်ကိုယ့်အသက်ပဲကိုမင်းမင်းတချီရဲ့အလဲမပြည့်ရင်တနာခဲခဲမှဆိုလို့လက်စားခပ်ပြပြင်းနဲ့ပြစ်လိုက်ရတာပါကျွန်တော်ကြတော့လေးလေးလွတ်လိုက်တဲ့လူမဟုတ်မှန်သိရတာနဲ့ဘာဖြစ်လို့ဓာတ်နဲ့ပေါက်ပြီးမဟန်တာလဲကျွန်တော်ကဓာတ်နဲ့ပေါက်ပြီးဟန်တာရင်ဒီပြင်းများတွေအလုံးလေးလေးရမှာတော်ပါတော့ကိုမမင်းရေတော်ပါတော့ဟုတ်ပါတယ်အဲ့ဒီတခွင်မှာလေးလေးပြော့ညံ့သွားတယ်ကိုမမင်းနောက်ကိုလိုက်ချောင်းပါသေးတယ်ဓာတ်နဲ့ပြစ်ဖို့လည်းအခွင့်ကြုံပါသေးတယ်ခက်တယ်ကိုမေတခါတလေကြတော့မိမာရဲ့စိတ်ကတိတ်ခက်တယ်အဲ့ဒီတိတ်ခက်တဲ့မိမာရဲ့မှာလေးလေးတယောက်လဲပါတယ်ဘာလို့ဆူလို့ရလဲနေနေဘာလို့ဆူလို့ရမှာမတိလောက်အောင်ပါပဲကိုမမေဟိုလေးလေးရဲ့စိတ်ထဲမှာလေကိုမမင်းနာကျင်သွားမှာဟုတ်လုံးဝမလိုလားအဲ့ဒါကြောင့်လို့လေကိုမမင်းကိုလေးလေးဒါနဲ့မပြစ်မိတာပါအော်လေးလေးအော်ဟိုဒါနဲ့အဲ့ဒီပြည်များကြီးတွေကိုမမင်းဘာလို့ပြစ်မစိတ်ကူလဲစင်ကာပူကခိုးသွင်းလာတဲ့ဒီပြည်များတွေကိုတရားဥပဒေအဆုံးဖြတ်အတိုင်းစီမံမှုပဲကောင်းတယ်ဟိုလေးလေးရောဘာဖြစ်စေချင်လဲဟမ်ကိုမင်းရဲ့တဘောပါတရားဥပဒေအဆုံးဖြတ်ခံယူပါမယ်ဟောင်းသားလေးဒီကိစ္စတွေအားလုံးပြီးရင်ကိုနဲ့လေးလက်ထပ်ကြမှာနော်လက်ထပ်ပြီးလို့ရှိရင်ကိုတို့ကိုမှပြန်ပြီးလုံးရှိတယ်ဒီအဲ့ဒီလိုပြန်လို့အထက်နေပေါ့နော်เซเว่นดิดิตองเฮียมันไม่ล่ะมันได้เพียงเป็นมันๆเปล่าหนูเก๋ไม่เปล่าไม่ใช่หรอกฉันจะนอนได้ป่ะล่ะฉันเสียตัวทุบเลยอ่ะ
မင်းမင်းပြီးတော့အဆာမားတဲ့လူလေးလေးမြင်မဟုတ်ဟုတ်ပါလေလေးလေးမြင်ကျွန်တော်ငွေတောင်ပေးပြီးထောက်ကျအရင်ကိုသွားရမယ်တဲ့ဟိုရောက်ရင်တကယ်ဆုံးကားပြက်လို့တယ်လီဖုန်းပြောပြရစီဆိုပြီးအိမ်နဲ့ဝင်ရမယ်တဲ့မင်းကလေးလေးမြင်မှားတာလေမလုပ်ခဲ့ဘူးမဟုတ်လားကျွန်တော်ချန်နယ်ရောက်တော့ကျောတန်းကတိတ်နေသွားတွေးရတယ်ကျောတန်းကကျွန်တော်ဧည့်သည်မုံမသိတော့ကျွန်တော်အဖြစ်မှန်ပြောပြလိုက်ရပါတယ်ကျောတန်းကလည်းကျွန်တော်ဝင်ကားတော့တက်ပြေးလိုက်ပါတယ်ဟာရဲ့ရောလိုက်ရဲ့ရောဆိုကျောတန်းကကျွန်တော်ခိုင်းရတာဟုတ်ဘာအလုံးမျိုးပေါ့လို့လည်းကျင်ပါမင်းပထမလူကလေးလေးမြင့်ခိုင်းတဲ့လူကိုဆက်မလုပ်နေတော့တဲ့ဒုတိယလူကမင်းမင်းကိုညှို့ပြပြီးတော့နှုတ်ပစ်လိုက်တော့တဲ့။အောင်မြင်ထပ်ပြင်းမယ်တဲ့။ဘာတော့မင်းကတော့ရာဘာတော့ခေါ်ရတော့မင်းတစ္ဆာမြင့်လို့ရမကြောက်ကျွန်တော်ကခြေစားဆိုတော့ခြေပူပြီးတဲ့လူကအလုပ်ကိုပဲလုပ်ရပါတယ်တို့ဘီလေးလေးမြင့်ခိုင်းနေရရှင်မင်းအောင်နဲ့ပတ်သက်နေမှသိခဲ့ရပါတယ်ဒီမင်းတော့ကျွန်တော်အမြဲပူကြတဲ့လူလေးဒါကြောင့်ကျွန်တော်ချက်သားဦးနဲ့ကျွန်တော်သွားပေါင်းတာချက်သားဦးကကျွန်တော်ညသူစံနဲ့သွားမတွေ့နဲ့တဲ့ဒီကိစ္စသူစီစဉ်မယ်တဲ့ဒီဘောင်းကျင်မညသူစံအိမ်ကိုမင်းတို့သွားတော့ညသူစံရဲ့ကားကိုတွေ့ခဲ့ဘောမတွေ့ခဲ့ရဲ့သူစားတိတ်တိတ်ငန်းနေတဲ့အိမ်အကြောင်းမင်းချိုတန်းကိုပြောပြလိုက်တာပြောပြလိုက်တယ်ဒါဆိုညက်သူစားကိုတတ်တာကျုံတန်းဖြစ်နိုင်တယ်ကျွန်တော်စီလူမကြပါဗျာကျွန်တော်ပြင်မလာပါနဲ့စီလူမကြကျွန်တော်ပြင်မလို့စီလူမကြခင်ဗျားတို့ဟိုရင်းစာရေးဆရာရတာဗျာတော်တော်ချစ်သွတ်တာပဲဟုတ်ဗျာဓာကြည့်မအောင်အချုပ်ခန်းနဲ့အရောက်ဖို့ပြရအများကြီးကျေးဇူးတင်ပါတယ်ဗျာဒီမှာလဲမင်းကျော်ကြီးကိုမိထားပြီဗျာဗျာမင်းကျော်ကြီးကိုဘယ်လိုမိတာလဲခွေးကောင်ကိုလက်ရောက်နေတာတွေ့လို့မတင်ရပြီးဖမ်းဆွဲထားလိုက်တာလေအခုတော့အချုပ်ခန်းထဲမှာနှစ်ယောက်ဆုံနေပြီလေဒါဆိုရင်မြတ်သူစာကိုတတ်တာဘာသူဖြစ်မလဲမသိရဲမြင့်အောင်တတ်တာရောမဖြစ်နိုင်ဘူးမင်းမင်းကပြောတော့ရဲမြင့်အောင်ဟာလူတတ်လောက်တဲ့အထိမိုင်မဲပုံမရဘူးလူမလူနဲ့တယောက်တည်းဖြစ်နိုင်တယ်တကယ်ဆိုရင်လီလေးနဲ့တပတ်ရိုက်ဖို့ကြိုးစားတာတော့သူဘာမှမလုပ်နေပေါင်းစရာကျွန်တော်လူမင်းမင်းစမ်းကြောင်းကဥမမောင်ရင်းအိမ်ကိုသွားတယ်အန်ဒီရီပါလေရှိနိုင်တယ်အဲ့ဒါရောဘာမှမကူပါနဲ့ကိုမီအောင်ညရကဥမမောင်ရင်းရဲ့အိမ်ကိုစောင့်ကြည့်ဖို့လူလွတ်ထားပြရပါအေးဗျာမင်းမင်းကမြတ်သူစာကိုတတ်တဲ့တရခံပေါ်ဖို့တိတ်ဆိတ်စောနေတယ်မင်းမင်းစိတ်စောပြီးတိတ်ရှိရောက်သွားရင်လည်းသတိပေးပေးပါဆရာကျွန်တော်တို့အဖွဲ့ကရှေ့ထွက်လိုက်ရင်လူတတ်တရခံကငိုရှူးသွားနိုင်တယ်အခုကိုမင်းမင်းဆောင်ရွက်နေရတဲ့ပြည်သူရဲတပ်ဖွဲ့ကိုဝင်ရရောက်ပါတယ်လက်ရှိအခြေအနေကလူတတ်သမားဟာကိုမင်းမင်းရဲ့လက်ထက်မှာရှိနေပါတယ်ကျွန်တော်တို့ကလည်းနောက်ကတောက်ရှောက်လိုက်နေမှာဟုတ်ကဲ့ကျွန်တော်တို့လည်းတရင်ထူတိုင်းအမျက်ဆက်သွားပါမယ်အခုလည်းဥမောင်မောင်တွေနဲ့ကြော်တန်းဦးတို့ကလာတွေးဖို့ပုံနဲ့ခဏခဏဆက်လို့တွားရတာပါပရမရီပြောင်းဖို့ကြိုးစားကြမှာပေါ့ဗျာဥမောင်မောင်တွေနဲ့တွေ့ပြီးတာနဲ့ဒီရဲစခန်းကိုဆက်ဆက်လာကြောင်းကြမယ်လို့ပြောပါတယ်ဟာဒါလည်းပုံနဲ့ဘယ်အောင်ပြောလဲဗျာလည်းမဟုတ်ရှင်းနေတာမာတို့တော့ကချောင်းအောင်တော့ဆောင်ဟုတ်前家也要了嘛嗯那肚子啊我姑妹妹的宝妈她带来来比较我用她到了呀喏她骗你你要肚子啊她看她们家弟弟那个她妹妹对姑妹妹她不是她的表明那边她们家把她们家的白色的月月没说到过她表明ခင်ဗျားကတော်တော်မြင့်တယ်ကခေါင်းမပါညက်သူစာခင်ဗျားရဲ့ဇနီးဆိုတာမမေ့နိုင်ဘူးနော်ဥမ္မာမောင်လေး
Yang tu zai long tu jauh, tu dia tu mau kelir zahciu, kena singku. Oh, jauh zani sobi me pasutan de acian lima yang mahu kau. Yang tu zai le jauh ke season usariu me mau biro jauh ke letter de. Jauh ke le tu allah apau tanya biro jule, erah me. Luma mahu dia, luze yo si. ขยันทำงานแต่ยังไงก็ไม่เนี่ยมายังไงเนี่ยสู้เนี่ยมาลุ้นฮึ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 
ကျွန်တော်လည်းမရှိဘူး။ရှင်းမြင့်အောင်မဟုတ်ရင်မြတ်သူသာဟုတ်တတ်တာပဲလို့လေ။ရှင်းမြင့်အောင်မဟုတ်ရင်ဒီစာရေးချပဲဖြစ်။မြတ်သူသာဟုတ်တတ်ပြီဗရမရားရေးယူသွားတာမင်းပဲဖြစ်။မင်းစကားကိုမင်းပြန်ပြန်ပြောလိုက်စမ်းကြောတန်း။မြတ်သူသာဟုတ်တတ်သွားတာမင်း။ဗရမရားရေးယူသွားတာမင်းပဲဖြစ်။ဟော။ ไม่เอาเปลือกงาเตยตัวเองใครง่ายซะเปี่ยวอืมเอาเด้อโจดามามาไปตะละเปียงเลยนะไปเถอะเฮ้ยต้องช่วยผมช่วยซะ โอ้แค่แค่ล่ะนี่โอ้อกูโหลจุ๊ดๆไม่ปีมาเลยขึ้นนี่ยะแม่ซาปริญญานี่กิษาอีเซนเซชูจอกเนาะคุณท่านครับท่านมาอะมาก็ที่ปริญญานี่อ่ะจุ๊ดไปป่ายฉ่ายเด้นี่อ่าขึ้นโหลแล้วกูเนาะยังเมียนหนองกูอ่ะงวยงาเต็งนี้เนี่ยต้องไปท่าไอ้เหรอที่ปิสิริกูก็เปลี่ยนไป တကယ်တော့ဒီပရမရားတွေဟာလေးလေးမြတ်ဖခင်ပရမရားတွေလေးလေးမြတ်ဖခင်ရဲမြင့်တော်ဟာတတ်ပြီးယူလာခဲ့တာ။အော်ဒါကြောင့်ဒီကောင်မလေးကကျုပ်စီမှာအလုံးလုံးနေနေရဲမြင့်တော်ကိုစောင့်နေတာကိုဟုတ်ဒီပစ္စည်းတွေဟာလေးလေးမြတ်ပစ္စည်းဒီတော့ဒီပစ္စည်းတွေကိုလေးလေးမြတ်ပဲပြန်ပေးရအောင်ကျွန်တော်ဒီမှာပရမရားတွေပါ ချစ်ယူပဲကို့အတွက်ကိုကြိုးရှိမယ်လုံငန်းကိုမလုပ်ပဲကောင်မလေးကိုပလာကြီးသွားပြရတယ်ဟာအချစ်ယူမင်းကအုတ်စီယူအချစ်ယူကလူမသက်မင်းတို့ပုံစံရတယ်နားလဲဒီရေမင်းတော်ကလည်းမပြတ်တာမဟုတ်တောင်းတယ်ဟောပါဘာလည်းပြန်နေတယ်ဟာလေးလေးမြစ်စီသွားအောင်ကျေးတယ်အလုံးနေ ဒီကောင်ရဲ့ဘယ်တော့ရောက်လဲစရက်ရှိတာလေမိမိကပဲကျွန်တော်မျက်စုစာရင်မှာမြင်လိုက်ပါဒါတော့ကြုံမသိကြုတ်ကမနှခင်လှုပ်လာတယ်ညနေပြန်အော်ကျွန်တော်တော့ဟယ်လိုဟောကိုမိမိလားကျွန်တော်ကခင်ဗျားဆက်သွယ်မယ်ဆိုလို့ညွှန်နေတာ ကျွန်တော်လူတွေလေခင်ဗျားဥမ္မာမလို့အင်အားထွက်သွားပြီဆိုတာပြောပြပါလေ။ငါသာတော့ပြခဲ့ပြီပေါ့ဟုတ်လား။ကောင်းပါလေရာ။ကဲခင်ဗျားအစီအစဉ်ကိုလည်းပြောပါဦး။ဟုတ်တယ်။ခင်ဗျားကျွန်တော်တို့နဲ့ဆက်သွယ်ရှိတယ်ဆိုတာမသိသေးချင်ဘူး။စိတ်ချစိတ်ချကျွန်တော်တာဝန်ထားပါဗျာ။ဒါပဲနော်။
ฉันน่ะอุ้มหมอนี่เป็นมิติอืมอายุตัวอ๋ออืมไอ้ยอรุษิเมจอตังวิอะเยจินเนี่ยมาตั้วล่ะไอ้ยอรุษิจอตังวิอะเยจินเนี่ยมิติมาเสิดเนี่ยจอตังอะเยจินถั่วตั้วเลยมั้ยมาเทียนอืมเปล่าป่าวเปล่าป่าวจอตังอะเยจินถั่วตั้วรู้สิไหนเว้าเราจ๋ามาอืมอู้หมอมองเลยตุ่ยไปป่าเปียว เรื่องนี้ย้อนมาคือสักคนนั้นปัจจัยสักห้าปีก่อนเนี่ยลูกไม่อะไรเปลี่ยนเลยเปลี่ยนไปมีเปลี่ยนอะไรเด็กลูกจะต้องมาตัวที่ผู้สูงเหรอจะต้องไม่เอเยนเปลี่ยวกว่านายว่าเราจะมาไม่อุ้มเอาเนี่ยทับเปลี่ยวงานเลยหมู่เก่งเมกซ์เอ็ดดี้ดาลูดาเปลี่ยวเลยไม่ใครนั้นมีเช่าลงนี่อะไรไม่มีอะไรไม่อะไรงานลูกต้องมีอะไรใต้บินเนี่ยลูกมีด้วยเดี๋ยวอุ้มเรื่องเล่าก้าวกว่า ก็มีเลเวลแบบไหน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 เลเวลแบบไห
ตียาเลยชุบบ่มามาเตียาทะเพิ่นชาปุยท่าได้งุยดีเด้อล่ะมาเต็งนี่รอเผ่เป้ไหนเลยชุบเฉละมาเปลี่ยนไปบ่โอ้ถ้าซั่นนี่แหละดีงวยอ่ะอู้หมองนี่เป้งวยให้หน่าหมดล่ะบ่ฮู้จุกอ่ะอู้หมองหมองแท้อิงกองลาแก่ล่ะตะเกลุดีเฉละมาเปลี่ยนไม่เป้งสู้ยอมไม่เป้งผิดตะปิเฉละมาเปลี่ยนอยู่ตั้วอยู่บ่ฮึเจ้าบ่รู้ตัดตาบาซั่นนี่ เย็นนี่น้องหนูอยู่หรอกผิดตะแค่ดีล่ะ
ူးချူတန်းဘာလို့တခဲတာလဲမြတ်သူသာဟာဥမောင်မောင်လုံးရဲ့ဇနီးဖြစ်ပေမဲ့ချုပ်ရဲ့အချစ်ဘူးပါမြတ်သူသာကိုရဲမြင့်အောင်လားအင်းဆွဲစီယုံအဲမြတ်သူသာလက်ထဲမှာဗရမ ्या တွေမရှိမှန်းပြီးတော့ရဲမြင့်အောင်ကတက်ပြစ်တယ်ဒါကိုကြုတ်ပြီးလို့ရဲမြင့်အောင်လက်စားချီလိုက်တာချော့ထက်လာမလေးလေးကိုတော့ဘာမှမလုပ်နဲ့နော်ခမည်းတော်လည်းရှင်ထားလို့မဖြစ်ဘူးရဲမြင့်အောင်ကိုကြုတ်တက်လိုက်တာကိုလည်းဖွင့်ပြောမိနောက်ပြီးခမည်းတော်ရှိနေရင်ခွေးနဲ့ပဲကြုတ်ယူသွားတာကိုဥမမောင်ကသိနောက်ဟိုစာရေးဆရာဆိုတာသိသွားမယ်ကြုတ်တော့ရဲမအိမ်ဘူးဒီတော့ဟောခမည်းလည်းရောက်လာပြီလေကျုပ်ကဘသူ့ကိုမှရှင်းမထားဘူးတခါတည်းရှင်းပြလားဒီမှာလာစနာနေစောနေလေလေဟေးဘယ်လိုဖြစ်နေကြဒီနေ့ထဲမှာရှိတဲ့ခွေးလေးပဲကို तू ကငါးသိန်းနဲ့ချက်လိုက်မနေလာဝဲတာအဲ့ဒါခွေးလေးပဲသူ့လက်ထဲရောက်နေရောက်ကိုတနက်ပြပြီးတော့ချက်လက်မှတ်ကိုပြန်တောင်းတယ်သူကဥလို့သစ္စာထောက်ပြီးတော့အရင်ကဥကသာယူတာဘာကွာသစ္စာတော့တော့တော့ကျော်တော့တနက်ဒီတနက်နဲ့ရင်းမြင့်တော်သူတက်တနက်အစိပ်ပိုင်းတော့ကျွန်တော်နဲ့မအောင်ဆိုင်ဘီလီမြင့်နဲ့ဥမောင်းနဲ့ညရောစင်ကြီးကကျွန်တော်စိတ်ထဲမှာတော့ရဲမြင့်တော်မမျက်စုဆောင်မတက်ဘူးလို့ကျွန်တော်ယုံကြည်နေတယ်ဒါဖြစ်ရင်မျက်သူစာကိုဘယ်လိုတက်လဲကိုမင်းလေးဒီမှာတော့တော့မျက်စိတ်ထဲမှာမျက်သူစာတည်ဆုံတဲ့ကိစ္စနဲ့ပတ်သက်ပြီးနာကြည့်နေမှာမင်းနဲ့ငါတဟဇာတာမနေမြောက်ရင်ခံုံချက်ချင်အောင်တွေ့မင်းငါမေးမယ်မှန်တိုင်းဖြစ်ခင်ဗျားမိတော်ကျုပ်ဖြစ်မယ်။ညမြတ်သူသာစိတ်ကန်းကိုစီးသွားတဲ့ကပြန်ရောက်မယ်။ဗီဒီယိုဘာနဲ့လာ။ပြန်ရောက်တယ်။လေးဘင်းကားနဲ့လာ။ဘင်းတတိမထားမိလို့ပေါ့။ညမြတ်သူသာစိတ်ကန်းကိုစီးသွားတဲ့ကခြံထဲကိုပြန်ရောက်မယ်။ဟာဟုတ်ပြီ။ညကျွန်တော်အဲ့ဒီတော့ဒီကားကြီးရဲ့ဆက်တန်ရောဟွန်းနိုင်ရောကြားမိတယ်။နောက်ဥမောင်နဲ့အိမ်ကိုတက်လာတယ်။ဒါဆိုရင်မြတ်သူသားကိုတက်တာဥမောင်နဲ့ဖြစ်ရတယ်။ချုပ်ကလည်းမြတ်သူသားရဲ့အိမ်လေးစာကိုဥမောင်နဲ့ပြောပြလိုက်မိတာ။ဟုတ်တယ်။မြတ်သူသားကိုငါတက်ခဲ့တာ။ငါအပေါ်မှာသစ္စာထောက်ခဲ့တဲ့ကောင်မောင်ငါကိုယ်တိုင်ပြစ်တက်ခဲ့တယ်။ဒီကောင်မကိုသေလာမဲ့ပေးရမှာပေါ့ဟမ်ကဲခွေးလာပါပေးစမ哎呦阿姑伯娘你呢也要去了毛英我来陪他陪的姑母们也哭了吧我来陪他陪你吧伯娘你也是吧也是你的姑妈妈是怎么得上要跟阿姑也是的母好的你好进来进来ဒီတနက်ထဲမှာလည်းကြည်စံလုံးဝမရှိဘူး။ဘာလို့ဒီလိုလဲဆရာ။ဟုတ်ကဲ့။ဘုသူတို့ကတော့ပြောရစကားတန်တတ်သေးကဖြစ်အတန်တွေဖမ်းမိရတယ်။စိတ်ချကုန်နေတယ်။သူတို့ပြောတဲ့အတန်တွေအားလုံးသူတို့အတန်ဖမ်းထားတယ်။သူတို့နှစ်ယောက်အတွက်လွတ်ပေါက်မရှိတော့ဘူး။လေးလေးရတော့လေးလေးရဲ့ဗရမ ्या တွေအတွက်တရားလုံးအဆုံးဖြတ်ကိုခံယူအောင်ပေါ့နော်။ဒါပေါ့ဗျာ။ဒီဗရမ ्या တွေကိုလေးလေးပန်ဆိုင်တဲ့နေဆိုရင်ရမှာပေါ့ဗျာ
ဒီကွေးလေကလည်းညလူဒီကောင်းတယ်သူတို့ပြောတဲ့အတိုင်းအားလုံးဟာတရားဥပဒေရဲ့အဆုံးဖြတ်တာအမှုမှန်ပေါ်ပေါ်ရေးတွေ့အခုလိုလေးလေးကူညီရအောင်ကျေးဇူးတင်ပါတယ်ကဲဥမ္မာမောင်လွင်နဲ့ကုကြွတန်းကိုခင်ဗျားတို့ဘာမှညှိမှုမကြိုးစားပါဘူးဆောင်ရလိုက်ခဲ့တာ ဒီနေ့ကတော့တူတူအောင်ရှိတာ။ဒီနေ့အသက်အန္တရာယ်ကြောင့်ရှိတယ်။ဘာချင်းရမလဲခေတ်ကောင်တော့။ဟဲ့။အေး။အေးနာနာလာလေ။ဟိုအင်နာလေးလေးရှာပြီးတော့ဒီအင်တယ်လုံးမပြေတော့မတွေ့ဘူး။အေးအေးပါငါငါငါပဲရှာရပါ။ဟော။